ဒီဘောမှာတက်တဲ့ဒေသခံပီဒီအက်တွေဟာအပြန်အလှန်အင်အားဖြည့်တင်လှုပ်ရှားမှုတွေရှိလာတဲ့အတွက်တကြောပြန်တိုက်ပွဲတွေဖြစ်လာမှာဒေသခံတွေကစိုးရိမ်နေပါတယ်။ရှမ်းမြောက်မှာဒီရပိုင်းတက်တဲ့ဒေသခံပီဒီအက်တွေနှစ်ဖက်အင်အားဖြည့်လှုပ်ရှားမှုတွေများပြားလာလို့ဒေသခံတွေဟာတကြောပြန်တိုက်ပွဲဖြစ်လာမှာကိုစိုးရိမ်နေပြီ နောင်ချိုး30စီးကုန်းရက်ကိုလည်းဒီနေ့မနက်ပိုင်းမှာလက်နက်ကြီးကြီးတွေကြားရောက်လို့နေအိမ်တလုံးမီးလောင်နေလို့သိရပါတယ်။စောနာချောင်းရဲ့နေ30စီးနေမနက်9နာရီခန့်ကလည်းနောင်ချိုးမြို့နယ်ကံကောရွာမှာလက်နက်ကြီးကြီးတွေကြားရောက်လို့ဈေးကုန်းရက်ဓမ္မယုံကြီးကဒေါ်ဆိုးစုတို့ရဲ့အိမ်ပေါ်ကြာပြီးမီးလောင်သွားတယ်လို့သိရပါတယ်။လက်နက်ကြီးတန်ကြောင်ဒေသခံတွေဟာတိတ်ဆောင်နေလို့အထိခိုက်မှုရှိပေမဲ့ဈေးနေ
အင်ဝဆမွားနဲ့အင်အားအလုံးအင်းနဲ့လာပြီးတော့တက်ဆွဲထားပါလေ။ကြောင်မဲကနေ9မိုင်ပဲဝေးတယ်။ကုန်းစုံမူလာတဲ့ကြောင်နဲ့တိုးခိတ်အနီမှာလည်းတက်ကလှုပ်ရှားမှုတွေရှိလာတယ်ဆိုပြီးဒေသခံတွေကပြောပါလေ။ကျင်းဒီတရားနိုင်တို့ကလည်းကြောင်မဲတောင်ဘက်ကိုကြည်လာတော့လေ TNL နဲ့ဒေသခံ PDF တွေကလည်းအင်အားပြည့်လှုပ်ရှားလာတာတွေ့ရပြီးဒီနှစ်ဖွဲ့ချချပြီးတော့ဒီကြောင်ပြန်တိုက်ပွဲတွေဖြစ်လာမှာကိုဒေသခံတွေကကြောက်ရွံ့နေပါလေ။ထူးခြားတာကတော့သက်ဆိုင်ရာဌာနတွေကသတိပေးထားလို့လားမသိပါဘူးဌာနဆိုင်ရာဝန်ထမ်းတွေကတော့အခြေအနေကိုကြည့်နေကြတယ်လို့ဒေသခံတို့ကပြောပါတယ်ကျင်းသီးတရားကိုတိဆောက်ပေးခဲ့တဲ့ကြောင်မီသွေးအေသုံးလုံးကုမ္ပဏီကရင်းရံနေအားလုံးကိုလည်းလုပ်ငန်းတွေရပ်ဆိုင်ပြီးလုပ်ငန်းခွင်ကားတွေရွှေ့ပြောင်းနေတာတွေရှိတယ်လို့ဆိုပါတယ်လက်တလုံးမှာတိုက်ပွဲတော့ဖြစ်ပွားခြင်းမရှိပေမဲ့လည်းတီဘောမှာလက်နေကြီးတချို့ကကြာရောက်မှုတွေရှိတယ်လို့သိရပါတယ်Hagen the modern jet ya 1027 season အတွင်းတိုက်ပွဲမဖြစ်ပဲရပ်ဆိုင်ခဲ့တယ်မူဆဲလာရှိုကြောင့်ပဲတီဘောနောက်ချိုတန့်ရံမျိုးတွေမှာနှစ်ဖက်ဆင်အားတွေဖြစ်တည်ပြီးစည်ရေးလှုပ်ရှားမှုတွေကြောင့်ချင်းမြွေဒီကြောပြန်တိုက်ပွဲတွေဖြစ်လာမှာကိုဒေသခံတွေကကြောက်လန့်နေတယ်လို့သတင်းတွေအားသိရပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောပြချင်ပါတယ်မင်းကင်းမျိုးနဲ့ပြင်းတိုင်းရွာမှာဘုံကြလို့လူသုံးလုံးကျော်ထွက်ပြေးရတယ်လို့သိရပါတယ်။စကိုင်းတိုင်းမင်းကင်းမြို့နယ်ပြင်ခိုင်းရွာမှာဒေသခံ PDF တွေတင်းရတပ်ပကနေပြီးတော့လေတက်ကနေဘုံချလို့လူသုံးလုံးကျော်အိုးအိမ်ဆုံးသွားထွက်ပြေးမှုတွေရှိတယ်လို့သိရပါတယ်။ပြင်ခိုင်းရွာတောင်ကုန်းအနီးမှာ PDF စစ်ဆေးဂိတ်တွေရှိပါတယ်။နောက်ပြီးတော့အနားမှာထုံးလဖက်ရည်ဆိုင်ရွာဦးစီဒီနဲ့ဇရက်အနီးဘုံသီးတွေကျရောက်တယ်လို့သိရပါတယ်။မနက်3နိုင်နဲ့4နိုင်ဝင်ကျင်ညာမှာဘုံသီးတွေချတာလို့ဆိုပါတယ်။ဇွန်လ4ရက်နေ့ကလည်းပြင်ခိုင်းရွာမှာရှိတဲ့ PDF သတင်းရလေချောင်းကနေတိုက်ခိုက်မှုတွေရှိတယ်လို့သိရပါတယ်။အဲဒီတိုက်ခိုက်မှုတွေနောက်တော့ဒေသခံတွေကတင်းရှောင်မှုတွေရှိပါတယ်။ဒီတိုက်ခိုက်မှုမှာလူသေဆုံးမှုဒီမနက်တိုက်ခိုက်မှုမှာမရှိပေမဲ့ပြင်ခိုင်းရွာပတ်ဝန်းကျင်အနီးဝန်းကျင်ကအရသာတွေကတော့တိုက်ပွဲတွေဖြစ်လာမှာကိုထိတ်လန့်နေကြပါတယ်။ဒီဇွန်လ3ရက်နေ့မနက်ပိုင်းကလည်းပြင်ကိုင်းရွာနဲ့စင်မိုင်ခန့်အကွာရှိမတော်ရွာကမင်္ဂလာဆောင်တစ်ခုဘုံကျမှုကြောင့်ကလေး9ဦးပါဝင်လူ29ဦးသေဆုံးတယ်လို့ဒေသခံတွေကပြောပါတယ်66ဦးထိခိုက်ဒဏ်ရာရှိတယ်လို့ဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတပ်ဘက်ကတော့ထုတ်ပြန်ခြင်းမရှိပါဘူးမတော်ရွာနဲ့အနီးတဝရွာတွေကဒေသခံတွေကလည်းတိုက်ပွဲတွေဖြစ်လာမှာကိုစိုးရင်လို့ဇွန်လ6ရက်နေ့အထိနေရက်ကိုမပြောင်းရဲပဲမိမိတို့အစဉ်ပြေနေရမှာခိုကပ်နေပြီးတင်းရှောင်နေရတယ်လို့ဆိုပါတယ်။အဲ့လိုတင်းရှောင်ရတဲ့အတွက်ကြောင့်ကလေးတွေရဲ့ပညာရေးကျန်းမာရေးဒါအပြင် OB အင်ဂျင်ထောက်ခွာတော်တဲ့အတွက်ဝတ်တရားကိုတစ်ခုနဲ့သာပါတဲ့အတွက်ကြောင့်စာဝန်တွေရအခက်ခဲတွေရှိနေပြီးငိုးရင်းလည်းဖြစ်တဲ့အတွက်ကြောင့်ဒုက္ခရောက်ရတယ်လို့ဒေသခံစစ်ပေးတင်းရှောင်သူတွေကပြောပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောပြချင်ပါတယ်။ဆိုဇခုဇွန်လနဲ့လာမယ့်ဇူလိုင်လအတွင်းမိုးတုံလေးအားလုံးကောင်းနေလို့တိုင်းနဲ့ပြည်နယ်ချို့မိုးကြီးရေရှမ်းမှုဖြစ်မယ်လို့မူလဝဒလေးလာဆောင်ကြည့်သူစုစုဆန်ကဆိုပါလေစုစုဆန်ကအခုဇွန်ဇူလိုင်မှာမိုးတုံလေးအားကောင်းရာကအားလုံးကောင်းနိုင်ပြီး AOD ဘကိုရခိုင်ပြည်နယ်ရန်ကုန်မွန်ကရင်တနင်္သာရီမှာမိုးသီးထက်စွာရွာသွန်းနိုင်တယ်ဆိုပါလေမိုးကြီးရေရှမ်းမှုရေလွှမ်းနှမြုပ်မှုတွေလည်းဖြစ်ပေါ်နိုင်တယ်ဆိုပါလေဆိုင်ပြိုးမြေတွေရေနှမြုပ်ပျက်စီးမှုမရှိအောင်ရေလုံးမျောင်းတွေစနစ်တကျကြိုတင်လုပ်ကံဆောင်ရွက်ထားကြရမှာဖြစ်ပြီးမွေးမြူသမားတွေအနေနဲ့ကံတွေမကျိုးမပေါက်အောင်လုံဆောင်ထားဖို့အကြံပြုတယ်ဆိုပြီးဆိုပါတယ်ဇွန်လ6ရက်နေ့မှာလည်းနောက်တော်မုံတုံလေးအားလုံးကောင်းနေတာကြောင့်လာမယ့်24နှစ်အတွင်းမွန်ကင်းရန်ကုန်ပဲခူးအေအော်ဒီရိုင်းနေပြီးတော့ကယားရှမ်းပြည်နယ်ရမဲသင်းမိထီလာမိုးညင်းပမော်မြင်းချင်းနာပူတာတို့ဒေသတွေမှာမိုးရွာနိုင်ပြီးပသိမ်ကြီးမှာပါမှာမိုးရွာနိုင်တယ်လို့လည်းပြောပါတယ်
မိုးလေဝသနဲ့ဇလပေးတာညွှန်ကြားမှုဦးစီးဌာနကတော့လက်ရှိမိုးလေဝသထုတ်ပြန်ချက်အရနောက်မရက်တွင်ပဲခူးရန်ကုန်အေရဝတီတနင်္သာရီကရင်ပြည်နယ်မွန်ပြည်နယ်တို့မှာမိုးဆက်လက်ပူနေမယ်လို့ဆိုပါတယ်ဒီမြင့်ညနေအထိခံမှန်းချက်အရမိုးတုံတွေကအားကောင်းနေတဲ့အတွက်ဒီကြောင့်စကိုင်းတိုင်းအောက်ပိုင်းနဲ့ချင်းမြင့်နယ်မှာနေရာကွက်ချမှုရမှာဖြစ်ပြီးစကိုင်းထပ်ပိုင်းမန္တလေးမကွေးကချင်းရှမ်းပြည်မြောက်ပိုင်းကယားပြည်နယ်မှာနေရာချက်ချင်းနေပြည်တော်ပဲခူးရှမ်းပြည်နယ်ရှေ့ပိုင်းမှာနေရာစစ်စစ်နဲ့ကြံတိုင်းနဲ့ပြည်နယ်အနှံ့အပြားမိုးထချုံရွာပြီးရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကွက်မိုးကျနေတယ်လို့သိရပါတယ်။ရှမ်းပြည်မြောက်ပိုင်းအရှေ့ပိုင်းနဲ့ရခိုင်ပြည်နယ်မှာမိုးရိမ်တောင်တွေဖြစ်ထွန်းလျက်ရှိတယ်လို့သိရပါတယ်။ဒီမှာတော်ရန်ရှောင်းနဲ့ကဲမပင်လေပြင်းမှာတခါတည်းကမိုးသက်လေပြင်းကြပြီးလိုင်းအသင်တွေကလိုင်းကြည့်နိုင်ပါလေမိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနားရီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်တယ်လို့သိရပါတယ်နောက်ထပ်သတင်းပုဒ်ကိုလည်းပြောပြချင်ပါတယ်ရွှေပြောင်းလုတ်သားပီးသားတွေရန်ကုန်မှာရှောက်ထားနိုင်တယ်ဆိုပြီးထိုင်းသံရုံးကကြေညာလိုက်ပါတယ်Non immigrant visa လို့ခေါ်တဲ့ရွှေပြောင်းလုတ်သမားပီးသားကိုရန်ကုန်မြို့ကထိုင်းသံရုံးမှာရှောက်ထားနိုင်ပြီလို့ထိုင်းသံရုံးကမေ9ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ဒီ NAN LA Visa ဟာနိုင်ငံသဘောတူညီမှု MOU နဲ့ခေါ်ယူထားတဲ့အလုပ်သမားတွေအတွက်အဓိကရွယ်တာလို့ထိုင်းနိုင်ငံမှာ Visa ဝန်ဆောင်မှုပေးသူတို့ကပြောပါတယ်နောက်ပြီးတော့ပုံမှန်ဆိုရင်အစိုးရနှစ်ဖက် MOU နိုင်ငံတကာသဘောတူညီမှုစာချုပ်ထိုးပြီးမှထိုင်းရောက်မှပဲ Visa ကိုထုတ်ပေးတဲ့သဘောပါအခုမြန်မာဘက်ကရှောက်ခွင့်ပြီးတော့တန်ယုံကနေလွတ်လပ်ခွင့်နိုင်ငံကိုလက်မှတ်စာအုပ်ပေါ်တုံးထုလာလို့ရတဲ့သဘောတက်ရောက်သွားတယ်ကိုယ်လည်းကိုယ်တဲ့လုပ်ငန်းစဉ်မှာလို့ပြောပါလေပြည်ပလောက်ကန်ခွေရည်အတွက်လောက်ကန်ခွေရတာကုမ္ပဏီတွေကအွန်လိုင်းကနေကြိုတင်ရချင်းယူလျှောက်ထားရမှာဖြစ်ပြီးတရက်ကိုလူ400လက်ခံမယ်လို့ထိုင်းသံရုံးကဖော်ပြပါလေလျှောက်ထားတဲ့ဗီဇာတွေ3ရက်အတွင်းလုံဆောင်ပေးသွားမယ်လို့ထိုင်းသံရုံးကဆိုပါလေ MOU နဲ့ပြည်ပထုတ်ခါလို့လုပ်မယ်အသက်23ကနေ32နှစ်ကျော်မျိုးသားတွေကိုမေလတရက်တည်းကစားလို့ယာယီပြည်ပင်ထားကြောင်းလက်ရှိမှာမြန်မာအာဏာပိုင်တွေကကြီးညာထားတာဖြစ်ပါလေနောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောချင်ပါလေမိမိအနေနဲ့ပြည်ပကိုလုံးဝထွက်ပြေးမှာမဟုတ်ပဲတော်ဝင်အသေးဖြတ်မှုဆွဲချက်ကိုရင်ဆိုင်သွားမယ်လို့ဆိုပါတယ်ထိုင်းဝန်ကြီးချုပ်ဟောင်းသက်စင်ကိုထိုင်းတရားဝန်ကဘရင်မိသားစုပေါ်အသေးဖြတ်မှုအထမြောက်တယ်ဆိုပြီးဆွဲချက်တင်ထားရမှာဒီတစ်ခါအရင်ကလို16နှစ်ကြာပြည်ပကိုထွက်ပြေးတင်းချုံတာမျိုးမလုပ်နိုင်ပဲအမှုကိုရင်ဆိုင်သွားမယ်လို့လက်ရှိထိုင်းဝန်ကြီးချုပ်စရိသာသာပြည်စင်ကပြောသွားပါတယ်သက်စင်ဟာ2008ခုနှစ်မှာထိုင်းနိုင်ငံမှာဝန်ကြီးချုပ်ရာထူးယူထားစဉ်အကျင့်ပြချစားမှုနဲ့ဆွဲချက်တင်ခံရပြီးနောက်အာဏာသိမ်းမှုဖြစ်ခဲ့ပြီးပြည်ပနိုင်ငံတွေစီ16နှစ်ကြာထွက်ပြေးတင်းချုံခဲ့ပြီးမှမနစ်ကဩဂုတ်လမှာထိုင်းကိုပြန်လာပြီးပြည်ထောင်ခံယူခဲ့တာဖြစ်ပါတယ်ဒါပေမဲ့ထောင်ထဲမှာတညပဲနေရပြီးဘန်ကောက်ရဲတပ်ဖွဲ့ကစေယုံကြီးပေါ်တယောက်ကုသချင်နေခဲ့ပြီးထိုင်းပြည်မင်းမြတ်ရဲ့လူငယ်ချမ်းသာခွင့်ရလို့လွတ်မြောက်ခဲ့ပါတယ်ဒါပေမဲ့2015ခုနှစ်ကဆိုးလူမှာအင်တာဗျူးတစ်ခုမှာပြောကြားခဲ့တဲ့သက်စင်စကားဟာထိုင်းနိုင်ငံရဲ့ရာဇဝတ်ကြီးဥပဒေ112ကိုချိုးဖောက်တယ်တော်ဝင်အသေးဖြတ်မှုမြောက်တယ်ဆိုပြီးရုံးတော်ကတရားထက်ဆွဲထားလို့အမြင့်ဆုံးထောင်ထဲ15နှစ်ထိချမှတ်နိုင်ပါတယ်စွန်ဆက်ရှင်းနဲ့ဒီမှုကိုရုံးတော်တယောက်ရင်ဆိုင်ရမှာဖြစ်ချင်းသစင်းအနေနဲ့နောက်တစ်ချိန်ပြည်ပထွက်ပြေးတင်းရှောင်နိုင်သေးလားလို့မီဒီယာတွေကမေးရမှာတော့သစင်းနဲ့ဟိုးရင်ကလေးကရင်းနှီးခဲ့တဲ့လက်ရှိဝန်ကြီးချုပ်စရိတာကဒီတစ်ခါပြည်ပကိုသစင်းထွက်သွားဖို့ကမဖြစ်နိုင်တော့ပါဘူးသူ့အမှုကိုထိုင်းမှာပဲဆက်ပြီးအကောင်းဆုံးရင်ဆိုင်ဖို့ပြင်ဆင်ထားပြီးသားပါလို့ရှင်းလင်းပြောသွားပါတယ်။တဆင်အနေနဲ့ဒီအမှုကနေလဲဂွေးလုံးကျွတ်လွတ်မြောက်ဖို့အတွက်ရှိနေတယ်လို့သိရပါတယ်။